မင်္ဂလာပါဒီဗီဒီယိုမှာ I think ရဲ့အသုံးပြပုံအမျိုးမျိုးလေ့လာကြမယ်နော် Okay let's get started အဆုံးနေကြမယ်နော် I think ကိုဘယ်နေရာမှာသုံးလို့ရလဲဆိုလို့ရှိရင်ကိုယ့်ရဲ့ထင်မြင်ယူဆချက်ကိုပြောတဲ့အခါမှာဆိုလို့ရှိရင်သုံးလို့ရနော် I think she's a student तू ကကျောင်းသားတယောက်လို့ထင်တယ်ဒါကိုယ့်ရဲ့ထင်မြင်ယူဆချက်ကိုပြောရလေ I think she's a student Okay I think she's a student I think she's a student ဒါတော်တော်အသုံးများတဲ့ pattern လေးနော် I think they are Thai သူတို့ရဲ့ Thai လူမျိုးလို့ထင်တယ် I think they are Thai I think they are Thai အဲ့မှာအငင်းဆိုလို့ရှိရင်အဲ့မှာ she က don't ထည့်လိုက်အောင်နော်ဥပမာ I don't think she is young I don't think she is young သူကငယ်လို့တော့မထင်ဘူး I don't think she is young I don't think she is young အဲ့တော့မေးခွန်းမေးချင်တယ်ဆိုလို့ရှိရင်အမအရှိက do ထည့်လိုက်ရမယ်လေ Do you think we can get there in time ငါတို့အဲ့ကိုအချိန်မီရောက်နိုင်မယ်လို့မထင်လား Do you think we can get there in time Do you think we can get there in time Do you think we can get there in time Okay အဲ့မှာဒါကတော့ she ဖြစ်နေလို့ပေါ့နော်အဲ့မှာကျန်တဲ့ he ရော she ရောဆိုရှင် she က dash ကိုသုံးမှာနော် Does she think we can get there in time Does she think we can get there in time အဲ့လိုမျိုးဖြစ်မှာပေါ့နော် Okay ဒီပြောင်းလဲတော့ပြောင်းလဲလုပ်ပြီးသုံးတယ်မနော်အနည်းဆိုရှင် dash ကိုသုံးမှာအများဆိုရှင် to ကိုသုံးမှာနော် Do you think he is right သူမှန်တယ်လို့မထင်လားအဲ့မှာ Do you think is he right လို့လည်းပြောကြနော်အဲ့ဒါမမှန်ဘူးနော် Do you think he is right အဲ့ဟာမှန်တာနော် Do you think he is right Do you think he is right နောက်ထပ်ဥပမာတစ်ကြောင်းထပ်ပြီးကြည့်ကြမယ် I think he is not wrong သူကမမှားဘူးလို့ငါထင်တယ် I think he is not wrong သူကမမှားဘူးလို့ငါထင်တယ် Okay ဒီနောက်မှာလည်းတွားညင်းလို့ရနော် I think he is not wrong I don't think they will understand သူတို့ရနားလည်မလို့ငါမထင်ဘူး I don't think they will understand I don't think they will understand Okay အခုဆိုလို့ရှိရင် I think ရဲ့အသုံးကိုရလိုက်မလို့ယုံကြည်ရဲ့ပို့ပြီးတော့ရသွားလို့ဥမာတစ်ကြောင်းလောက် comment မှာရေးသွားမယ်နော်အကျိုးရှိရဆိုလို့ရှိရင်နောက်ထပ် video တွေအတွက်ဒီ channel လေးကို subscribe လုပ်ပြီးတော့ခေါင်းလောင်းလေးကိုနှိပ်တော့လို့မမေ့တော့နော် Bye bye see you in the next video